ဥက္ကပြောပြမဲ့ဒီလေးကတော့ကျွန်တော်ရဲ့အကြိုက်ဆုံးဒီများထဲမှာပါဝင်တဲ့ပိတံများတောင်းဆိုထားတဲ့ဒိဋ္ဌသာစုမောင်ကျေးမွန်ရေးသားခဲ့တဲ့စက္ကန့်လေးတွေစိန်စီထားမယ်ဆိုတော့ဒီလိုဖြစ်ပါတယ်ခင်ဗျာတော်ထတော်ခန္ဓာကလေးအားပြုံးမဲ့ပွဲဝေတော့ဘုလိုမလွမ်းလာခွဲဝီတော့ဘုလိုမချစ်လာခွဲအချစ်ခုနသာလေးလူမြဲဘာမှကလူချွဲသမားလေးတနခါနဲ့အနာမနဲ့မချစ်ချင်ဘူးကွယ်အလှပဆိုရလေခဏခဏမြင်ရင်ယုံမယ်ချစ်တကားလေးတွေလည်းတပြားလေးလူတစ်ဆိုပါများအသွာထတ်တော့ခန္ဓာမူလေးအားပြောင်းဘောဘောပြောပြရင်ဒီလိုချစ်
pie cuè se se la re. Bie clicchi boie, ni giù lo yin po atue. Nio de lau cui yau de, patau lu ci miu ci ci ne. Winnie de, se calirui.